Okay, TBH Labs ကနေကြိုဆိုပါရစေ။ဒီနေ့မှာတော့ကျွန်တော်တို့ဘာမှ review လုပ်မှာမဟုတ်ပါဘူး။ကျွန်တော်တို့ရဲ့ TBH Labs team တစ်ခုလုံးကို review လုပ်မှာဖြစ်ပါတယ်။ So TBH Labs ကဘယ်လိုလုပ်လဲအခုခင်ဗျားတို့ကြည့်နေတဲ့နေ့စဉ်ကြည့်နေတဲ့ video တွေဖြစ်လာအောင်လို့ကျွန်တော်တို့ဘယ်လိုလုပ်ကြရလဲဆိုတာကို behind the scene လေးပြောပြပေးသွားမှာပါ။တော်တော်များထင်ကြသလိုမျိုးပေါ့နော်။ဖုန်းလေးနဲ့ချိန်ရိုက်ပြီးတော့ online မှာတင် view တွေရပတ်ဆက်နေရအဲ့လိုမျိုးတော့မဟုတ်ပါဘူး။အဲ့လောက်ထိမလွယ်ကူပါဘူး။ဆိုတော့ကျွန်တော်တို့ကနေတိုင်း video တွေတင်နေတော့ video တစ်ခုထွက်လာဖို့ကတအားလွယ်တယ်လို့ထင်ကောင်းထင်ရပါလိမ့်မယ်ဆိုတော့အဲ့ဒီ video တစ်ခုဖြစ်လာဖို့ဆိုလို့ရှိရင်လိုအပ်မဲ့ step တွေကျွန်တော်အခုပြောပြမှာဖြစ်ပါတယ်ပထမဦးဆုံးကျွန်တော်တို့အဲ့လိုစူညံတန်နေရှိတယ်ဆိုတော့အဲ့လိုခဏစောင့်ပါလေ okay စူညံတန်နေစောင့်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ unit ငှားရပါတယ်ဘာလို့ဆိုတော့ကျွန်တော်တို့ review လုပ်မဲ့ unit မရှိဘဲနဲ့ဘာမှလုပ်လို့မရဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့ unit တွေကိုဘယ်ကနေရှာလဲဆိုတော့လာတော့3မိုင်လောက်ရှိတယ်ဒီပိုင်းက company တွေကနေပြီးတော့ကျွန်တော်တို့ထိုက်ရိုက်ပေးတယ်နောက်တစ်ခါကျတော့ကျွန်တော်တို့ sign တွေကနေပေးတယ်နောက်တစ်မျိုးတော့ကိုယ့်ဘာသာကိုဝယ်တယ်၃မျိုးရှိတယ်ဆိုတော့အဲ့ဒီ company တွေ sign တွေကနေပြီးတော့ကျွန်တော်တို့ unit တွေသွားပို့တာပြန်ယူတာအဲ့ဒါတွေကနေတူတူကအများကြီးဖြစ်နေတဲ့အတွက်ကျွန်တော်တို့အဲ့ဒါကိုမက်မေဝါတာဝန်ယူပြီးတော့ဆောင်ရွက်ပေးပါတယ်ဒါတော့မက်မေဝါခိုင်ဖြစ်ပါတယ် delivery and pickup team ကဖြစ်ပါတယ်ဆိုတော့မက်မေဝါအနေနဲ့ကျွန်တော်တို့ CEO unit တွေယူလာပေးပြီးသွားပြီဆိုလို့ရှိရင်မင်းတဲ့ထိုက်က script ရေးပါတယ် script ရေးတယ်ဆိုတော့ကျွန်တော်တို့ဒီ video မှာဘာတွေပြောမှာလဲပေါ့နော်ကျွန်တော်ဆိုလို့ရှိရင်အခုဒီမှာဘာတွေပြောမလဲဆိုတာကိုခြာရေးထားတာရှိတယ်အဲ့ဒါကိုကျွန်တော်ပြန်ရွတ်နေတာပါတချို့သော video တွေက script ပါတယ်တချို့သော video တွေက script မပါဘူးဒါပေမဲ့ကျွန်တော်တို့ကနောက်ပိုင်းမှာတိတ်ပြီးတော့အမှားခံလို့မရတဲ့အတွက် script အရင်ပြင်ဆင်ရပါတယ်အဲ့ဒီ script ပြင်ပြီးတော့မှသာအခုလိုမျိုး camera ရှိမှလာရေးလို့ရတာပါဆိုတော့ script တစ်ခုဖြစ်လာဖို့ဆိုတာလည်းမလွယ်ဘူးဘာလို့ဆိုတော့ဒီဖုန်းကိုသုံးကြည့်ရမယ်ဒီကောင်းရဲ့အားသာချက်တွေအားနည်းချက်တွေပြီးတော့သူ့ရဲ့ပြိုင်ဘက်တွေအကုန်လုံး market တစ်ခုလုံးပြန်လေ့လာပြီးတော့မှ script တစ်ခုထွက်လာပြီးအဲ့ script ကိုကျွန်တော်တို့ video ရိုက်တယ်တခါတလေကျတော့မင်းတဲ့ထိုင်ရဲ့ script တခါတလေကျတော့ကျွန်တော်ရဲ့ script ဒါပေမဲ့ host လုပ်တာကတော့ကျွန်တော်ပဲဆိုတော့တခါတလေကျွန်တော်ပါဇက်ကပြောနေတိုင်းကျွန်တော်ပြောနေတာမဟုတ်ဘူးအဲ့ဒါမင်းနဲ့ထိုင်ပြောနေတာပါကျွန်တော်လည်းမဆိုင်ပါဘူးအိတ်ပဲဆိုတော့ဒါကကျွန်တော်တို့ unit တွေအကြောင်းဒီ product တွေအကြောင်း review တွေရရင်ပါเนาะတခါတလေကျတော့ product အကြောင်းတွေပါတယ်မပါဘူးတခါတလေကျတော့ကျွန်တော်တို့ knowledge sharing တွေလုပ်တာမျိုးတွေရှိတယ်အဲ့လိုမျိုးတွေဆိုလို့ရှိရင်တော့တော်တော်များများမှာကျွန်တော်ရဲ့မင်းနဲ့ထိုင်ရဲ့2ယောက်ထိုင်နေ okay ကျွန်တော်တို့ကဘယ်လမ်းကြောင်းကနေပြီးတော့ဒီ video audience ကိုပို့ပေးချင်တာလဲအဲ့ဒါကို2ယောက်တိုင်မင်းနဲ့ဆွေးနွေးတယ်ပြီးတော့မှတူ script ထုတ်တာမျိုးတွေလည်းရှိပါတယ်ဒါတော့ pre-production ပိုင်းပေါ့နော် pre-production ပိုင်းပြီးသွားပြီကဲရိုက်တော့မယ်ဆိုလို့ရှိရင် production ပိုင်းစပြီအဲ့ဒီမှာအရေးကြီးတဲ့အပိုင်းကတော့ camera operation မှာ camera ကင်ရတယ် camera ကင်နေဆိုခင်ဗျားတို့ထင်တယ်လို့မျိုး camera ကိုဒီတိုင်းကင်ရုံနဲ့တော့မပြီးသွားဘူး light တွေချိန်ရတယ်အပန်တွေချိန်ရတယ် light တွေမှာ reflection တွေမပြတ်အောင်ဘယ်လိုတွေလုပ်မယ်ညာလိုတွေလုပ်မယ်ဟိုပစ္စည်းရွှေ့ဒီပစ္စည်းရွှေ့တွေကအစအကုန်လုံးအသေးစိတ်လုပ်ပေးရတယ်အဲ့ဒါအတွက်ကိုတော့ကျွန်တော်အခု camera ကိုကင်ထားတဲ့အခုဒီလိုဖြစ်နေတော့ပြလို့တော့မရဘူးဆိုတော့ video နဲ့ပဲပြလိုက်မယ်ဒါကတော့ကောင်းမြတ်ဖြစ်ပါတယ်ကျွန်တော်တို့ရဲ့ camera operator ပါခင်ဗျားတို့အခုမြင်နေရတဲ့ video shot တွေအကုန်လုံးဒီကောင်းမြတ်ရိုက်ထားတာပါဆိုတော့ကျွန်တော်တို့ video တွေဘာညာတွေပြောနေတယ်ဆိုတော့ကျွန်တော်နည်းနည်းလေးရှင်းပြမယ် arrow ရဲ့ video ရဲ့ဆိုပြီးတော့နှစ်မျိုးရှိပါတယ် arrow ဆိုတာကျွန်တော်ရဲ့မျက်နှာကြီးပါတယ်အခု shot ဒီ arrow ကျွန်တော်စကားပြောတဲ့တော့ပါတယ်ဒါပေမဲ့ကျွန်တော်မျက်နှာကြီးမပါဘူးဆိုတဲ့ဟာတွေဒီအဲ့ဒါတွေက video ပါ video ကအချိန်ပေးရပါတယ်လက်ရာလေးတွေထင်းနေတာဖုံလေးတွေထင်းနေတာတွေကအစ dealing တွေရှာလောက်ရတာဆိုတော့ကျွန်တော်တို့ unit တစ်ခုကိုတရက်ထဲနဲ့တော့ပြီးလိမ့်မရှိပါဘူးကဲဟုတ်ပြီဆိုတော့ကင်မရာလေးကိုအကုန်ရောက်သွားပြီ arrow တွေ video တွေရပြီဆိုလို့ရှိရင်ကျွန်တော်တို့ edit လုပ်ရတယ် edit လုပ်ရတာကတော့ post production ပိုင်းအဲ့ဒါကတော့ကိုရစာမင်းကဆောင်ရပြီးပါတယ်ကိုကတော့နေချက်ကြီးတက်နေတော့သူဘာမှမကြားရအောင်နေတူပါတယ်ဒါမှမဟုတ်မကြားကြအောင်ပဲဆောက်ပြီးတော့စာပဲဆက်ရေးအားကြားတယ်ဆိုတော့သူကတော့ edit လုပ်တာဖြစ်ပါတယ်တကယ်လို့ဒါ edit မပါခဲ့ဘူးဆိုလို့ရှိရင်ကျွန်တော်ရဲ့ video တွေကတော်တော်လေးရည်ရမှာတော်တော်လေးကြည့်ရလဲစိတ်ညစ်ဖို့ကောင်းနိုင်မယ်အရင်စိတ်ညစ်ဖို့ကောင်းတဲ့ဟာကိုနည်းနည်းလေးစိတ်ညစ်တက်တာသွားအောင် edit ကလုပ်ဆောင်ပေးပါတယ်အဲ့ဒါကိုရစာမင်းကလုပ်ပါတယ်အဲ့ဒါကလည်းစက်ပြဿနာလူပြဿနာတွေအမျိုးမျိုးကြောင့်တရက်ထက်ပြီးလေးမရှိပါဘူးတော်တော်လေး stress များတဲ့အထဲမှာပါတယ်ဒီထဲမှာဘာလို့ဆိုကျွန်တော်ကနေတိုင်း video တင်တာကြောင့်ရောစက်အမျိုးမျိုးကပြဿနာအမျိုးမျိုးပြီးတာကြောင့်တော့အမြဲတမ်းလောင်နေလေးရှိပါတယ် editing လုပ်ပြီးသွားပြီဆိုရင်ပြီးသွားပြီလို့ထင်ကြမှာပေါ့နော်အကုန်လုံးကတော့မပြီးသေးပါဘူးဘာလို့ဆိုကျွန်တော်တို့ YouTube ပေါ်တင်မှု Facebook ပေါ်တင်မှုအဲ့ဒါတွေအတွက်ခေါင်းစဉ်တွေစဉ်းစားရတယ် description တွေစဉ်းစားရတယ်အဲ့ဒါတွေတော့မများတော့မင်းတဲ့ဟက်ကလုပ်ပေးပါတယ်ဆိုတော့ကျွန်တော် script တွေဆိုလို့ရှိရင်တခါတလေကျွန်တော် title နဲ့ description ထိုးတယ်မင်းတဲ့ဟက်ရဲ့ script တွေဆိုလို့ရှိရင်သူကထိုးတယ်ဒါပေမဲ့ကျွန်တော် script ဖြစ်တော့ညာလေကျွန်တော်ကမအားခဲ့လို့ဒါမှမဟုတ်အလုံးလုံးချင်လို့ဆိုလို့ရှိရင်သူကလုပ်ပေးတယ်ဆိုတော့သူပဲအကုန်လုပ်တယ်ထားပါတော့အဲ့ဒါပို့ပြီးတီးကြလိုက်တယ်ဆိုတော့ video ရိုက်တာအကုန်လုံးနဲ့တော့ကျွန်တော်တို့ TBH Labs ရဲ့အလုပ်တွေကပြီးမသွားပါဘူးကျွန်တော်တို့စီကိုဖုန်းဝင်လာတဲ့ဖုန်းကောတွေရှိတယ်ဥပမာအဖြစ်ဘယ်ဖုန်းဝယ်ရမလဲဆိုတာမျိုးမေးတာမျိုးတွေကုမ္ပဏီတွေကနေဆက်သွယ်တာမျိုးတွေအဲ့ဒါမျိုးတွေအတွက်ကျွန်တော်တို့ reception ထားတယ်တကယ်တမ်းကတော့
ဘယ်ဖုန်းဝယ်ရမလဲဆိုတဲ့ဟာတွေကိုကျွန်တော်တို့ဖုန်းပေါ်ကနေဖြည့်မပြေဘူးကျွန်တော်တို့အဲ့ဒါကို Facebook Messenger ပေါ်နေဖြည့်ပေးတယ်အဲ့ဒါကိုဟုတ်ကဲ့ပါဒါကတော့ reception ရပါ reception ကဒါတွေမဖြည့်ပေးပါဘူး Facebook page မှာသွားမေးလို့ရပါတယ်လို့ပြန်ဖြေတာကတော့ငိမ့်ဖြစ်ပါတယ်သူကတော့ receptionist ပါပြီးတော့ကျွန်တော်တို့ brand တွေ audience တွေနဲ့ဆက်ဆံတဲ့အခါမှာဂျားတွေကတရားတစ်ခုအနေနဲ့ဆောင်ရွက်ပေးတဲ့ PR team ရှိတယ်သူတို့ကတော့မျက်နှာမပေါ်ခြင်းဘူးနာမည်လည်းအတက်မခံခြင်းဘူးလို့ပြောတယ်ဆိုတော့အဲ့ဒါတော့ PR team မှာသူတို့ကဘယ်တော့မှလည်းမျက်နှာပေါ်လာမှာမဟုတ်ဘူးလို့ဘယ်တော့မှလည်းအလုံးနဲ့အကောင်လိုက်မြင်ရမှာမဟုတ်ပါဘူးသူတို့ email ပေါ်ကနေပဲမြင်ရမှာပါ email ပေါ်ကကျတော့မြင်ရတယ်လို့ခေါ်လာအင်းမလို့မြင်ရတာပြီးတော့ရုံးတွင်းအသုံးစရိတ်တွေဝင်ငွေတွေအသုံးစရိတ်ကတော့နည်းနည်းပိုများတာပါเนาะအဲ့ဒါတွေအတွက်ကတော့ကျွန်တော်တို့ finance အဲ့ဒီ finance အတွက်ကိုကျွန်တော်တို့က UNS vloggers management ဆိုတဲ့ outsource တခုကိုသုံးတယ်သူတို့ကကျွန်တော်တို့လိုမျိုးတက်တက်စားတွေပေါ့နော် startup တွေအတွက်အစအဆုံးကိုယ်တိုင်မလုပ်နိုင်တဲ့သူတွေအတွက်သူတို့ကတော်တော်လေးအဆင်ပြေလိမ့်မယ်ဈေးလည်းတက်တာတယ်ညှတာတယ်ပေါ့နော်ဆိုတော့အဲ့ဒီအကြောင်းကိုသိချင်တယ်ကိုယ်တိုင်လည်း startup လုပ်နေတာအဲ့ဒါမျိုး outsource တွေအပ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ Facebook Messenger မှာ cat လေးလာမိလို့ရပါတယ်ကျွန်တော်တို့ cat လေးပြန်ပြောပြပါမယ်ပြီးတော့အခုလိုမျိုးကျွန်တော်တို့ team နဲ့အကုန်လုံးတစုတစည်းနဲ့ဖြစ်လာအောင်လို့အစအဆုံး manage လုပ်ပေးတဲ့ကျွန်တော်တို့ရဲ့ co-founder Jessica ဖြစ်ပါတယ်သူကတော့ဘာလုပ်လဲမမေးနဲ့အကုန်လုပ်တယ်မလုပ်တာမရှိဘူးများသောအားဖြင့်တော့ကျွန်တော်ဆူနေတာများတယ်ကျွန်တော်လုံးမပြီးလို့ကျွန်တော်မေ့နေလို့အဲ့ဒါဆူနေတာများတယ်ဆိုတော့ခင်ဗျားတို့ထင်တယ်လို့မျိုးဘဝကြီးက rainbow and butterfly ကြီးပဲမဟုတ်ဘူးကျွန်တော်လည်းဆူခံရပါတယ်အခုလိုမျိုးကျွန်တော်တို့နေတိုင်းလန်းဆန်းတက်ကြွနေအောင်လို့ဒီလိုမျိုး stress များတဲ့ environment တစ်ခုမှာအမြဲတမ်း idea အသစ်တွေထွက်နေဖို့အတွက်ကိုတာဝန်ယူပေးထားတာကတော့ Enervon-C ဖြစ်ပါတယ်အဲ့လေဒါနဲ့ဟိုနေ့ကကျွန်တော်တို့ Enervon-C ကနေပြီးတော့လက်ဆောင်ပို့ပေးတာတွေကို page မှာပြန် share တော့ review တောင်းနေတဲ့ဘယ်လိုတွေတောင်ရှိတယ်ကျွန်တော်အနေနဲ့ကတော့ personally Enervon-C ကိုမနေ့စာစားပြီးတိုင်းနေတိုင်းပုံမှန်တောက်ဖြစ်တယ်တကယ်လို့ editor ကြီးကလောင်နေလို့ရှိရင်လည်းသူလည်းတစ်ခါတည်းမှီခွဲတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့တနေ့လုံးလန်းလန်းဆန်းဆန်းနဲ့ခွန်အားတွေပြည့်ပြီးတော့ပို့ပြီးတော့အလုပ်လုပ်နိုင်တယ်ခွန်အားဆိုတာဒီခွန်အားကိုပြောတာမဟုတ်ဘူးဒီခွန်အားကိုပြောတာပါအရင်ကတော့ကျွန်တော်လည်း editor ကြီးလိုပဲ stress တွေများလာတော့မှအလုပ်တွေပြီးလာတော့မှအေးတွေပြက်လာတော့မှ Enervon-C ကိုဆေးတစ်မျိုးအနေနဲ့တောက်တာပါနော်အခုကျတော့ကျွန်တော်က regularly သုံးဆောင်တယ်သုံးဆောင်တာလားမှီခွဲတာလားတူတူပါပဲဆိုတော့လူတယောက်တော့က vitamin C ကမရှိမဖြစ်လိုအပ်တာကြောင့်ကျွန်တော်ကဒါကိုအများအားတောက်တဲ့အခါမှာ performance ပိုကောင်းတယ်ဗီဒီယိုတွေပိုထွက်တယ်အဲ့ဒါတော့ခင်ဗျားတို့ကိုတွေ့ပါနော် okay ဆိုတော့ကျွန်တော်တို့ကြော်ညာလေးလဲဝင်ပြီးပြီဆိုတော့ဆက်ရအောင်နောက်ဆုံးတော့အနေနဲ့ Facebook ပေါ်ကထောင်ပေါင်းများစွာသော message တွေ comment တွေအဲ့ဒါတွေကို reply ပြန်တာတော့ကိုကြီးမိုးကြုံအောင်ဖြစ်ပါတယ်သူကတော့ကျွန်တော်တို့ရုံးမှာမရှိဘူးသူကတော့သူအိမ်ကနေပဲသူ internet ပေါ်ကနေပဲ keyboard ပေါ်ကနေပဲအလုပ်လုပ်ပါတယ်သူကတော့ရုံးတက်ရက်မရှိတဲ့အတွက်ရုံးပိတ်ရက်လည်းမရှိဘူးအများအားပြန်တစ်ခုကကောင်းရင်တော့တစ်ခုကမကောင်းဘူးပေါ့နော်ဒါပဲလားဆိုတော့လည်းမဟုတ်သေးဘူးကျွန်တော်တို့ဒီလိုမျိုးကြီးပဲတစ်ချိန်လုံးရိုက်နေလို့လည်းမပြီးသေးဘူးဘာရိုက်မယ်ဆိုတာကို idea ချဖို့အတွက် content meeting တွေလုပ်ရတယ်တကယ်တမ်းတော့အပတ်စဉ်လုပ်ရတယ်အပတ်စဉ်လုပ်ဖြစ်လာပြီ mostly ပေါ့ဒီဘက်ကဘာတွေတင်မယ်အရင်ဘက်ကဘာတွေတင်ခဲ့တယ်အရင်ဘက်ကဘာတွေလုပ်ခဲ့လို့ကိုရီးယား number တွေကဘယ်လိုတွေကောင်းသွားတယ်ဘယ်ဟာတွေကတော့ငါတို့အမှားတွေထပ်မလုပ်သင့်ဘူးဘယ်ဟာတွေကတော့ကောင်းတယ်ငါတို့ထပ်လုပ်သင့်တယ်အဲ့လိုမျိုးတွေတိုင်ပင်တာကို content meeting လို့ခေါ်ပါတယ်content meeting ပြီးသွားပြီဆိုလို့ရှိရင်တော့ဒါ team meeting အဲ့ဒါကတော့နှစ်ပတ်တစ်ခါရှိတယ်ဒါကတော့ internet case တွေအကြောင်းဆွေးနွေးတယ် content တွေအကြောင်းမဟုတ်ဘူးပေါ့နော် TBH Labs ရဲ့အနာဂတ်ကတော့ဘယ်လိုဖြစ်တယ်လက်ရှိမှာတော့ဘာဖြစ်တယ်ဘယ်သူကတော့ဟိုဟာဖြစ်တယ်ဒီဟာဖြစ်တယ်ပေါ့အဲ့လိုမျိုးတွေပါ okay ဒါလို့ဆိုလို့ရှိရင်တော့ TBH Labs မှာအလုပ်လုပ်ရတာဘယ်လိုနေလဲဆိုတာကိုနည်းနည်းများသိသွားပြီလို့မျှော်လင့်ပါတယ်ဒါနဲ့အလုံးမခေါ်သေးပါဘူးလာမေးကြမယ်ဆိုတာကိုသိပါတယ်အဲ့ဒါကြောင့်မလို့ကြိုဖြေထားတာပါတကယ်လို့သာခေါ်ပြမယ်ဆိုလို့ရှိရင်ကျွန်တော်တို့ page မှာတင်လိုက်ပါမယ် okay နောက်နေ့မှတွေ့တာပေါ့